Woodland Greenbury ပိုင်ပေါ်မှာကြိုးစိုးပါတယ်ရွှေဆက်တချရီစုကိုဆွတ်ခူးသွားမှာပါ ဒီပြိုင်ပွဲအတွက်ကျွန်တော်အစင်သင့်ဖြစ်နေပြီဒါကပြောစရာကောင်းပါပါ ပြိုင်ပွဲဝင်များအသစ်ပြင်သွားတော့လူနီးဘောပဲ ဖမ်းနိုင်ရင်ဖမ်းကြည့်လေငါအရှုံးမပေးဘူးငါဒါကိုလုံနိုင်တယ် သွားမင်းလုံနိုင်တယ် ငါအခုထိအရှုံးမပေးသေးဘူး ဒီတစ်ခါတော့အရန်နီးဆက်သွားတာပဲ ငါအနိုင်ရတော့မယ်လို့တောင်ထင်လိုက်သေးတယ်ဘယ်တဲ့အနိုင်ရမလဲဆိုတာမကြခင်သိရတော့မှာပါ ပြိုင်ပွဲကပြင်းထန်ပေမဲ့တယောက်ပဲအနိုင်ရမှာပါဖြူကောင်ကချန်ပီယံပါ အားလုံးကိုကျေးဇူးတင်ပါတယ် နောက်တစ်ခါပြန်ပြိုင်ကြရအောင် ဟုတ်တယ်ဒါပေမဲ့နောက်တစ်ခါဆိုရင်တော့ငါအနိုင်ရမှာ ငါပြိုင်ပွဲကိုမယုံနိုင်သေးဘူးအဲ့ဒီနောက်ဆုံးလက်ရခတ်တယ်မင်းတကယ်ကောင်းကောင်းကင်တွေခဲ့တယ်ဘလို့စိတ်တင်ငြိမ်အောင်နေခဲ့တာလဲဟုတ်တယ်ငါအထွင့်ရေးရပြီထင်နေတာ